လင်္ကာဒီပတ်ချန်နယ်ရဲ့အကချီကံကဗျာလွတ်နဲ့ကဗျာသွင်းတေးဥပ္ပယာစကားဝိုင်းအစီအစဉ်မှာပါဝင်လှုပ်ရှားကြမယ်အနုပညာရှင်များနဲ့ကျွန်တော်မိတ်ဆက်ပြပါမယ်အခုသူပညာရှင်ကြီးဦးရွှေရောင်ညိုနဲ့မိခင်ကြီးဒေါ်စင်ရင်တို့နဲ့သာသမီတွေပါပါတယ်ကျွန်တော်ကသားကြီးဩရသာဖြစ်ပါတယ်ဖခင်ကြီးဦးရွှေရောင်ညိုကနှစ်ထောင်ငါးခုနှစ်အသက်90ခန်းနှစ်မှာကွယ်လွန်ပါတယ်မိခင်ကြီးဒေါ်စ
အဲ့ဒီဥွှေရောင်းညုံနဲ့ဒေါ်စင်ရုံးနဲ့တာမီမှဖြစ်တဲ့ထဲမှာခုနှစ်ယောက်ထဲမှာကျွန်တော်အသားအကြီးဆုံးဖြစ်ပါတယ်ကျွန်တော်ဆိုင်ဆရာချီးမြှုပ်ပါဥစွာပထမအထူးမိတ်ဆက်ပေးနေတာကတော့ဒီစီစဉ်မှာအဆူဘက်ကရောအတီးဘက်ကရောအကဘက်ကရောအလုံးစုံအထောက်ကူကြီးမားစွာပေးသောမန္တလေးမြို့မှတခုတည်းကဖိတ်ခေါ်ပြီးကြောက်ပြီးတော့ရောက်ရှိနေတဲ့မန္တလေးအင်းဝအကသင်္นานချောင်းကနီးပြတ်တို့မမ်းမြို့ပန်တရာဆရာဦးကျော်ဝင်ဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်နာမည်မမ်းမြို့ပန်တရာဦးကျော်ဝင်ဖြစ်ပါတယ်ကျွန်တော်ဒီ1953ခုနှစ်မှာစ၍1958ခုနှစ်အထိမန္တလေးပန်တရာကျောင်းစင်းကျောင်းသားဟောင်းတူဖြစ်ပါတယ်ကျွန်တော်ဒီဆရာကြီးဦးရွှေတောင်းညူဤตาตะบี้อะยิงဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးမိတ်ဆက်ပြရမယ့်သူကတော့ကျွန်တော်ရဲ့ညီအရင်ကိုယခင်ကစန္ဒာဦးရည်ကြီးမှုကစားဖွင့်ပါဂီတာတီးခဲ့တဲ့ဂီတာပညာရှင်တယောက်ဖြစ်ပါတယ်အဲ့ဒီနောက်ဂီတာလောကသဘင်လောကနေပြီးတော့စာပေလောကကူးပြောင်းပြီးတော့သဘင်မဂ္ဂဇင်းနဲ့ဟန်သစ်မဂ္ဂဇင်းတို့မှာအဲ့ဒါလုတ်ခဲ့ပြီးတော့ယခုအခါမှာအောင်သိန်းတန်းပုံနှိတက်ရဲ့မန်နေဂျာဖြစ်တဲ့ဦးခင်စောဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်ခင်စောပါကျွန်တော်လက်ရှိလုပ်ကိုင်နေတာကအောင်သိန်းတန်းပုံနှိတက်ကမန်နေဂျာအလုပ်ဖြစ်ပါတယ်သို့တော်ညာလဲကျွန်တော်ဘဝတစ်လျှောက်လုံးမိမိဝါသနာရှိသလိုလ ీల မှတ်သားခဲ့တဲ့အတွေ့အကြုံများပေါ်မူတည်ပြီးတော့ဒီလင်္ကာဓိပချင်းထဲမှာကျွန်တော်တက်သည့်နားတဲ့သလောက်ပါဝင်ပြီးတော့ကူညီထားပါတယ်ခင်ဗျာဆက်လက်ပြီးတော့တက်တရမြောက်အနေနဲ့မိတ်ဆက်ပေးရမယ့်သူကတော့ကျွန်တော်ရဲ့နှမဖြစ်တဲ့ငင်းငင်းခေါ်မင်းသမီးဒေါမလေးဖြစ်ပါတယ်ရန်ကုန်မြို့ပန်တရာကျောင်းဆင်းလာပြီးတော့ရွှေမန်းသဘင်စသည်အဖြစ်ကျင်လည်ခဲ့ပြီးတဲ့နောက်စန္ဒာဦးဝင်ကျင်းဦးကစားဖွဲ့မှာခေါင်းဆောင်မင်းသမီးဖြစ်ကပ်ပြခဲ့ပါတယ်ရွှေမန်းသဘင်မှာလည်းပြဿနာမင်းသမီးဖြစ်ကပ်ပြခဲ့ပါတယ်အဲသူကစာပင်နဲ့နှင်းနယ်လာလေးတခုတော့ကျွန်တော်ပြောချင်ပါတယ်အဲ့ဒါကတော့ပြီးခဲ့တဲ့နှစ်ထည့်ရပဲမကြာသေးကမှတခုတကမင်းသမီးကြီးတွေကိုအင်တာဗျူးသွားလုပ်ပြီးတော့အငိမ့်စင်ပေါ်ကလင်းလက်ကျဲဝင်များဆိုတဲ့စာအုပ်ကိုလင်္ကာတိပစာအုပ်တက်ကနေထုတ်ထားတာဖြစ်ပါတယ်သူကသဘင်နောက်ခံထားပြီးတော့စာရေးဖို့ကြိုးစားနေပါတယ်သူအကြောင်းသူနောက်ကြပြောပြပါလိမ့်မယ်သူကငင်းငင်းခေါ်ဒေါမလေးဖြစ်ပါတယ်ခင်ဗျာမင်္ဂလာပါရှင်ကျမဒေါမလေးပါငင်းငင်းလို့လည်းခေါ်ပါတယ်ကျမတစ်ချိန်လုံးကဆန္ဒဦးရင်ကျင်းမှုကတ်ဆက်နဲ့ရွှေမန်းသဘင်တို့မှာခုနှစ်နှစ်လောက်ကပြဖြိုပြခဲ့ပူးပါတယ်အခုဒီအစီအစဉ်မှာတော့ကျမအစိုးပိုင်းကဏ္ဍအနေနဲ့အားဖြည့်ပြီးကိုကြီးထားပါရရှင်နောက်ထပ်မိတ်ဆက်ပေးရမယ့်သူကတော့ကျွန်တော်တို့ရဲ့နှမဥရှိရောင်းယူဒေါ်စင်တို့ရဲ့သမီးအလတ်ဖြစ်တဲ့မခင်မမဖြစ်ပါတယ်သူကတော့ကြီးမားလာတဲ့အိမ်တော်ရှင်တာဝန်နဲ့အိမ်ရင်းတာဝန်များကိုတာဝန်ယူဆောင်ရနေသူဖြစ်ပါတယ်မင်္ဂလာပါရှင်ကဗားဥရှိရောင်းယူနဲ့မေမေဒေါ်စင်တို့နဲ့သမီးအလတ်ခင်မမဖြစ်ပါတယ်ရှင်နောက်မိတ်ဆက်ပေးရမယ့်သူကတော့ကျွန်တော်တို့ရဲ့ညီသူနာမည်ကမောင်ဆန်းထွန်းလို့ခေါ်ပါတယ်သူကရခိုင်ကနိုင်ငံတော်တီးဝိုင်းပါပတ်တီလက်ထောက်ဖြစ်ဂျီဒီဖြစ်လုပ်ခဲ့ပြီးတော့နောက်ကြတော့ရွှေမန်းစက်သပင်ထဲမှာပတ်တီလက်ထောက်ဖြစ်လုပ်ကံခဲ့သူဖြစ်ပါတယ်မြင်းချံမျိုးကရွာသားကြီးစိန်ပတ်ဟန်ရဲ့တပည့်အရင်းဖြစ်ပါတယ်သူနာမည်ကတော့မောင်ဆန်းထွန်းဖြစ်ပါတယ်မင်္ဂလာပါကျွန်တော်ဆန်းထွန်းဖြစ်ပါတယ်ကျွန်တော်ကတော့အတီးဘက်ကနေပါဝင်ကူညီပေးထားပါတယ်ဆက်လက်ပြီးတော့မိတ်ဆက်ပေးရမယ့်သူကတော့သမီးအလတ်နဲ့တူတူသမီးအငယ်ဖြစ်တဲ့သမီးအလတ်နဲ့တူတူအင်ရှင်မတို့ရဲ့တာဝန်အိမ်နောက်တာဝန်ကိုတာဝန်ချပြီးအောင်ထမ်းဆောင်နေတဲ့မအေးမီဆောင်ဖြစ်ပါတယ်ခင်ဗျာမင်္ဂလာပါအကျွေးတော်ညိုဒေါ်စိန်ညိုရဲ့သမီးငယ်သောအေးမီဆောင်ဖြစ်ပါတယ်ရှင်ယခုဆက်လက်ပြီးတော့မိတ်ဆက်ပေးရမယ့်သူကကျွန်တော်တို့ဒီကူမောင်တော်မအမိသားစုတဲမှာအငယ်ဆုံးဖြစ်တဲ့မောင်ထွန်းထွန်းမင်းဖြစ်ပါတယ်
ูกะยังงูปันเดียจ้องเส้นบีโร่อาการเดินทางเส้นบีโร่โคเดนเนคีอนุปัญญาเต็มมาอาการปัญญาเส้นพี่ลูลูเคยพี่บาร์มองชนชนเป็นพี่บาร์มิงลาวะจันโอมองชนชนเป็นพี่บาร์เลยจันโอยังงูปันเดียจ้องมาชิสเลกุเนกาเส้นมาเลยยิ่งมือวุ้นยิ่งทานาวะงานในเราตามทางสองบีโร่ยามาโคเดนเนคีตัวลงอนุปัญญาเพิ่มสนิทเนคะตามทางสองไปบาร์เลยเด็กคุณสิมาแม่มีปัญญาจะเว้นเอวันเต็นนังจังอ่ะก็บีอาลุชิการก้าวมาจนเราตั้งหนึ่งเราป่าวเองอาพีทาวาเลยครับน้องมิเชลเบียเมดูการ์โรจนเราดีสิสิมพิมพ์เอาเองมาจนเราหนีมีอันพิจารณาคนละกับมังสันทงเว้ยมังสันทงมันเนี่ยดูดูปัญญาจังมาดูดูจังได้ขยันเลยดูการ์โรกีดาลมาบ้าดูว่าเลมูดูดีอะไรมาบ้าเราได้เลมูมุบ่าวเนเน่ปลุกกูจันจินซ่าดูอยู่ไหนเนี่ยมองไหนเนี่ยตัวนั้นมันยังมองทุ่งอุลุขวานเลยครับเนี่ยจันโอทุ่งบ้าครับเนี่ยที่สิ่งมาจันโอปลุยเนี่ยป่าวเองกุญแจบ้านบุ๋มมาบ้าครับเนี่ยเราสองนี่เนี่ยไม่ใช่เบียร์เมื่อดูการ์โรมันเลยมีชีสัยเอวะอากาศเต็นนะนี่เบียร์จูจีมันมีเสียปันเดียจาวเวียตาพิเดอากาศปีนี้สิงเลยองคูเฮงพี่บาร์เลยดูการ์โรจันโอรู้สิ่งมั้ยยาสวะกุญแจพี่ชายพี่บาร์เลยมององคูเฮงมาครับเนี่ยมิงลาบ้าครับเนี่ยကျွန်တော်ကမန်းမြို့ပန်တရားဦးကျော်ဝင်ရသားဖြစ်ပါတယ်ကျွန်တော်ကအခုမန္တလေးမြို့မှာရှိတဲ့အင်းဝမြန်မာအစိုးကတင်နန်းကျောင်းရဲ့ကျောင်းသားတယောက်ဖြစ်ပါတယ်ကျွန်တော်နာမည်ကတော့အောင်ကိုဟိမ့်ပါခင်ဗျာလင်္ကာဒီပ channel ရဲ့ထူးခြားသောတင်ဆက်မှုများစွာနဲ့မှနောက်ထပ်ထူးခြားသောတင်ဆက်မှုအစီအစဉ်တစ်ခုဖြစ်အကအခြေခံကဗျာလွတ်နှင့်ကဗျာသွင်းတိဥပြစကားဝိုင်းပနာမအဖွင့်ဖြစ်ပါတယ်ဒီပနာမမှာသဝင်ပညာရှင်ကြီးဥရွှေတော်ညို1930 2005သဝင်ပညာဇာသဝင်ပညာရဲ့ရေသောမြစ်တစ်ဖွဲလည်းဖြစ်ပင်စီပင်မကြီးတစ်ဖွဲလည်းဖြစ်သောထိုကျေးဇူးများကိုကတိညွတ်တကတဝရီပူဇော်သောအဖြစ်ယခုချိန်မှစပြီးတော့သာသမီများနဲ့တပည့်များမှနေပြီးတော့ဂီတသဘင်အင်စလီလက်အုပ်ချီမှုရှိခိုးကြတော့ကြပါစို့မြန်မာကကဗျာလွတ်နှင့်ကဗျာသွင်းတိုးပြစကားဝိုင်းအစီအစဉ်စတင်ပါပြီစကားဝိုင်းဆိုတဲ့အတိုင်းကျွန်တော်တို့စကားပြောကြမှာပါဘဝရှူတော်ညူအကြောင်းကဗျာလွတ်အကြောင်းကဗျာသွင်းအကြောင်းနဲ့တခြားသောကျွန်တော်တို့အကိုမမ်းမြူပန်တရားကျော်ဝင်းအကိုကျော်ဝင်းကျုံဝင်းဆုံနဲ့တိခဲ့တွေ့ကြုံခဲ့တဲ့မြတ်ဘဝရဲ့တပည့်ရင်သူ့ကိုပင်တိုင်းထားပြီးတော့ကျွန်တော်တို့မောင်မောင်၃ယောက်ကျွန်တော်ညီကိုခင်စောကျွန်တော်နာမတော်မလေးကျွန်တော်တို့အလင်းတင်တယ်လို့ပေါ်ပါတက်တာစွာနဲ့ယင်းနှီးပွင့်လင်းစွာညီကိုမောင်တော်ကဒီလိုသဘောထားပြီးစကားပြောကြပါမယ်။အဲ့ဒီထဲကနေပြီးတော့ဆက်ရှိသူဥပညာရှိသူများရနိုင်တယ်လို့ရကြပါစေ။အစီအညွတ်တွေထုတ်နိုင်ကြပါစေလို့ကျွန်တော်ကြိုတင်ပြီးတော့ပနာမှာစကားပြောကြပါတယ်။ဒီထဲမှာဘောဥစုရောင်ညိုအကြောင်းပြုပြီးတော့အခြားသောဥပညာရှိသူများအကြောင်းလည်းပါဝင်လာပါမယ်။အခြားသောသဘင်လောကမှာဖြစ်ရများနဲ့အတွေ့အကြုံများနဲ့ရင်မောပေါ်ရမယ်ရင်ခုံခုံပေါ်ရမယ်လဲပါလာလိမ့်မလို့ကျွန်တော်ထင်ပါတယ်ကဲကျွန်တော်တို့စလိုက်ကြအောင်အဲ့တော့စမယ်ဆိုတော့အခုတော့မေးရအခုမေးလဲပါတော့ကျွန်တော်လည်းအရင်စစမေးပါဟိုကပန်တရာကျောင်းမှာဟိုစတက်တော့ဘယ်နှခုနှလုံးမှာစတက်ခဲ့ပန်နေနေအခုပန်တရာကျောင်းစတက်တော့ဟို1954ခုမြင်ပါအဲ့အခုအဲ့ဒါကပဲဒီလောက်ရှိတယ်အဲ့ဒါအဲ့ဒီတော့ကအခုအဲ့ဒါက17နှစ်တော့ဖြုံသွားပြီသူကမေးလို့ရအခုကအခုအဲ့ဒါက80နှစ်ထဲတလရစွန့်လာပြီလားအခုက1954မှာရောက်တော့မန္တလေးပန်တရားစောက်ခွန်1953လားအဲ့ဒီအချိန်မှာအဲ့ဒီမှာပထမ first special အခုက second best ဖြစ်သွားတော့ဟုတ်တယ် second best ဟို main တပည့်အရင်ကြတာကျွန်တော်တွေ
กูมีอาวุธอ่ะยิงจ้าเสียหมดแล้วกูมีอาวุธปัญญาเมียเว้ยปัญญาเมียเว้ยเนาะไอ้สิไอ้ปัตมะนี่มาดูเตจ่าได้ดูกูมีอาวุธเนี่ยดูบะซูแล้วกูไม่เคลียร์ยอดจาเลยไอ้โหลมากูมีอาวุธเนี่ยดูเราโกติงอ๋อเนาะโกติงอ๋อสุดากูยิงจริงยิงกะซะกูยอกนี่ยังยิงไม่ได้ยังยิงไม่ได้ครับผิดตัวเนาะกูไม่ชื่อหรอกเนาะพี่รอกูล่าเมียนี่ปัญญาล่าเมียปัญญาล่าเมียปัญญาล่าเมียบ่ มันเนี่ยปัญญาแม่ดีกว่ากูต้องเดินกูช่วยพี่ดูเนาะอ๋อจะไปตรงนี้มาไอ้เจ้ามาปัญญาเมียติงขอเลยโอ้โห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 อาจารย์ยังกองตุ๊ดตุ๊ดป้าป้าอุเบจูดาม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 า
အဲ့ပြီးတော့အမျိုးသမီးတွေကြတော့အဲ့ဒီမှာနံပါတ်1ကျွန်တော်တို့ဟိုအခုယူရီးယားပြန်မမဆိုင်မမဆိုင်ဟုတ်မမဆိုင်ရေပြီးတော့မခင်ဆိုင်ရေမခင်ဆိုင်ဟုတ်နော်မခင်ဆိုင်ရေပြီးတော့တခါဟိုခေတုံးခေတူဖို့တော့တွဲတော့နော်ဥစားရှိတယ်ခေနှစ်ပါးသွားဟိုဒီပန္တရာမြတ်တေးရေအော်မြတ်မြတ်တင်အော်မင်းပြောပါမြတ်မြတ်တင်နောက်ခါမှာဒီထဲဆိုတဲ့အရင်မင်းမဖြစ်တော့ပါ အဲ့သူကသူကမမွေလာရောအဲ့တော့မမွေတန်းကနော်ကြာကျွန်တော်နဲ့အတူနော်အတူတူကသူကနော်မွေတန်းကနော်ကြာကျွန်တော်နဲ့အတူနော်အတူတူကသူကနော်အဲ့မမွေတန်းရေရွှေဆန်နွဲ့နွဲ့ဆန်နွဲ့နွဲ့ဆန်နဲ့အတူအခုပန်တရာဦးတန်းအောင်မန်းအဲ့ဒါကျွန်တော်နဲ့ဆရာလေးကိုတောင်းပြီးတော့ကိုကြီးလေးကျွန်တော်နဲ့ပန်တရာကြီးနဲ့မန်တရာကြီးနဲ့ဦးနာပြီနော်အကုန်လုံးတောင်းမှာဖြစ်လို့ဒီညမှာဒီလို အကူအေးဆိုရင်ကျွန်တော်နဲ့အတူကျွန်တော်ဦးတည်ထားပြီးတော့လာမှာအကူဟုတ်တယ်အဲ့ဒီအကူကဒီပန်တရာရဲ့ဆေးရရဲ့နေတည်ကြီးတွေကိုခြေခြေမြင့်မြင့်ကြကြနာနာပိုင်ပိုင်နိုင်နိုင်ခိုင်ခိုင်မာမာတက်ခဲ့ပုံပုံလို့ကျွန်တော်ဒါစကားပြောတာပါဘာလို့ကိုကြည်ရပဲလက်နဲ့တော့မယ်ဒါပေမဲ့အကူရှိနေတာအိမ်မလာကျေးဇူးကြီးပါတယ်အဲ့ဒီဝင်ဆက်တင်နေကျွန်တော်အခုဥစားပြရတာဟုတ် ခင်ရမှန်းနေကျွန်တော်တင်ပြအခုလို့ဆိုအဲ့ဒီမှာစတန်မီရတာစတန်ဟုတ်တယ်စတန်မီရလောက်ရ30လက်လက်70လက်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 လ
ไซนี่เปล่าก็เสียยี่อ่ะเสียอุ้งสิงนะมั้งมันจะใครรู้ชื่อเอี้ยมีอะไรพี่โอ้โหไม่ไอ้มันนี่อ่ะมันลีมาไอ้เราปัตมาอุตส่าห์ถ่องเนาะตอนนี้เราอุตส่าห์ถ่องเนาะปัตยาลีกงแกนเยอะชื่อกงแกนมาเนาะเสียดงนะเขาเด็กสาวอ้วนบ่สาวอ้วนผู้ชายจะเอาอ๋อตัวอัฐกะต้องได้สิอ๋อไอ้นี่ต้องได้มาโอ้โหอัฐมีเขาอัฐมา อเมียวตาอเมียวตาอากาศอย่างนี้อ๋ออเมียวตาอากาศอเมียวตาอากาศดูดิอาธรรมะจันโรบจีบบุปีโรจูจัดดูดิอาโอเคปานีปีโรไอ้ดูดิอาธรรมะตัวนี้เจอเราสองสิ่งนั่นมาอ๋อเออเอาไปสู่อาธรรมะจันโรมาอเมียวตามีอากาศอ๋อเสียริเสบียวบางกูชื่อเราอยู่รอบาดาว พี่เราช่วยเบิกกาใช้เบิกกาเสียอุจจาระมาช่วยเบิกกาพ่อมาทูพี่จะไม่ตัวละลิสเซ่ยูดามีวิเคราะห์อะไรบ่โคตรเด็ดโคตรเด็ดสองมูเสียกันรู้มีตัวคิมีสองเสียมาอีกสองเสียมาอีกตัวคิมีพี่มาอะไรอะไรนะจะต้องยี่ดาร์ดิปันเดียเอ๋ปัตมาอุซง เชียงกงเนี่ยมันดลีเนี่ยจ้ะรอเชียงกงว่าติดนิสโซ่เลยดูงาเส้นนักคุณนี่พ่วยมั้งงาเส้นนักคุณนี่พ่วยยังงงปันเดียบ่ยังงงปันเดียงาเส้นนักคุณนี่พ่วยพี่รอมันนี่ปันเดียงาเส้นตรงตุ้นนี่โอเคโอเคไอ้เราบางทีปันเดียเนี่ยปัตตาบีรอกูซาดินเตียวดันเนี่ยปัตตาบีรอเดี๋ยวเราสวยเนาะงูมีบ่าวิโอเคจันนรุนักแท้ของเส้นติดกูเปลี่ยนเนี่ยเปลี่ยนเปลี่ยนเปลี่ยนจันนรุมีแต่นักแท้ของเส้นติดกันรอดีกันรอตู้เสียมา ดูจ้องไม่เปลี่ยนจ้ะเพราะว่าจีรังอยู่กูว่ากูมีอาวุธอะไรเลยยิ่งสุดเลยกูว่าไอ้เลยยิ่งเนี่ย
เนี่ยนั่นเลยเว้ยน้องเนี่ยเด็กเลยมาแบบล้อเล่นเสร็จแล้วเนาะไอ้หรอโอเคไอ้หรอผู้สื่อร้องอยู่เนี่ยตีนี้สนิทเนี่ยปัดเดือดเนาะอะไรนี่ฮะฮะอันนั้นจะต้องมีแล้วตีจริงไอ้อะไรตีจริงเนี่ยเบี้ยวไปเปล่าตีจริงเนี่ยส่วนอากูกระเบียร์ลูกกระเบียร์ตัวนี้ส่วนเนี่ยที่อนุปงยิ่งกูปลุกพ่อแก่เลยส่วนเนี่ยเอาเชี่ยงนี้ตัวจุ๊บโอเคเนาะโอเคจนเราดีปัญญาเจ้าอย่างไรอย่างกูกูมีอารมณ์ว่า เนาะฮะจงเวียดูดีกับยาลูกกับยาด้วยมาตู้เสียก็ไปดูลูกใครเราเลยสุดาแต่ดูเยอะแยะฮะฮะจงเสียเองอาจารย์ยังรู้ว่าเราเล็บยาขาเราอารมณ์ตู้สัตว์อกุบะพาเล็บยาขาฮะดีรู้กว่าเลยงารู้ว่าปัจจุบันเชี่ยก็สาธิตนะเชี่ยทุเรศก็สิ่งเดียวเราเนี่ยเบี้ยวไม่พอว่า นั่นก็กูเรียกค่ะกูเรียกค่ะอันนี้ที่ชี้นี่เนาะไปมาชี้ข้ากูได้เป็นยาเปียงลูกเขาเนี่ยกูเล็บปะอันนี้ที่ชี้นี่ฮะทุกสูระฮะเนาะกูอ่ะปู่สูอัตตะกับสูระถ้าไม่มีเปียงนั่นตัวละเบ็ดที่ยาวเลยอันนี้ต้องมีอากาศเท่านั้นที่ยาวกว่าเลยยาวเด็กก็จะต้องอเมริกาว่าเตะละกูเนี่ยอ่ากูเนี่ยเนี่ยที่นั่นที่ชี้เนี่ยที่กองน่ะ ที่คงไอ้รู้กูเนี่ยจะมาอยู่เลยไอ้ที่ตั้งปูพงวิจามาไอ้รู้กูไอ้ที่มีกับยาลูกที่เชื่อมีลูกไม่ใช่มาไม่กูไม่ใช่ดีไม่ใช่ไม่ใช่ดีกูตัวเปล่าไอ้ที่มาเลยเนาะโอ้ไปเลยเสียก็เก็บมาดาวลูกจีเน่ปงยังกูจะมาตัดไทยเนี่ยยี่ปีมาดาวนี่ขอรับละมาดาวนี่แต่ก็เป็นละก่อนแต่ก็มาดาวนี่เนี่ยโอ้กูมาเดมาดาวนี่อันนี้สวย เสียยี่เอ๋เสียยี่ชูร้องอยู่เอ๋มวยพ่อเด็กตะกี้ก็เมียมาลูกเนาะโคจัดตะกี้เท่าเนี่ยคนเนี่ยเส้นนี่อเมริกาว่าเท่าเนี่ยงาเส้นกูบุเนี่ยมวยมวยสุดสุดต้องสุดต้องนี่กว่าเราเนาะมาต้องลูกเราเจ้าแก่แก่มาต้องเขมียจะน้องกูบาลูกบาบาเย่บาลูกพี่น้องนี่มาต่อท้ายท้ายเอามาเส้นเลย เอาไปเช่นนี้ท่านไอ้ดอกมามาต้องเจ้าหนูกัดยาชาจินรูชากระนั้นตัดจินรูตัดเจ้าหนูกัดยาเจ้าหนูจะไทยเนี่ยลีพออัตตังโอ้อัตวาโอ้จุกยีบีมซาดาโอ้อัตวาโอ้ซาดาโอ้ยีบีมไอ้ดูไอ้ข้าเจ้ารู้กูมีเงินเพียบพอจงเวียนไอ้หนูลีอเมริกาลีดูลีนั่นลุงชาบีดอก ดูรู้ไทยเนี่ยไทยเนี่ยไม่ได้พิโยเล็กเลียดูรู้พิโยให้ยูพิโยไปจีนเนี่ยเล็กกว่าพี่ดาวยาเนาะดูรู้อาการมาดีสุดเสียมาดีสุดดีวันนั้นมาเนี่ยผมอันนั้นเนี่ยดูพี่พิโยน้องส่งเลยจ่ายเลยจ่ายน้องซีต้องซีลงจ่ายท่าอะไรเนี่ยท่าพิโยเล็กเลียเขาดูตัวอะไรเนี่ยอากูว่าไอ้ลูกพิโยนะไอ้ลูกตัวพิโยต้องเลี้ยงเล่นเราอยากมาเลี้ยงจ่ายเลี้ยงจ่ายเขาเนี่ยไม่เลี้ยงเขา สัตว์เนี่ยช่วยเผาช่วยเผาไอ้เมลีเนี่ยดูพนังนี่เนี่ยสองสมุดตัวสองตัวละกว่าสองตัวเดียวไอ้เลี้ยงสิเราเลยยาวเลยยาวกูดีดูนั่งลงบ่เล็กนี่เนี่ยเพ็ดตีตีพี่เราไปดูลูกดูเลยสุดเลยอ๋ออเมริกาวันนี้คนรู้คนรู้ตรงเดียวตู้จู้พี่เราเปลี่ยนพี่เราอากูใช้อากูสุริโรเปล่าเปล่าเปล่าไม่เปลี่ยนจีสุระปุ่งยังยุ่งเปล่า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 ไม่เปลี่ยนจีสุไอ้ลูกทูร่าเนี่ย ทูบีโรมาชิลกุลีดูโลบีโรแต่สีเนี่ยสีเนี่ยชิลกุลีเต็มบีโรขนาดตัวตัวอะไรตัวเราเหรอเนาะเราเนี่ยไม่ได้บีโรมาดาวไทยมาขนาดลีไทยมาเจ้าเนาะงานไม่ในเราเวชีบีสูบอันนั้นได้เลยได้เลยบีโรเสียตุกุได้มีบ้างเลยเนาะมีเราไอ้เจ้ามากางเนี่ยมาสีว่ากุ้งเท่าไร
သူတို့လေးဖွင့်ပြီးတော့သွားတယ်ဆင်မရင်သာခြေလမ်းနဲ့နိုင်ပြီးတော့နော်ဘယင်သုံးနဲ့နော်တော်သုံးနဲ့မင်္ဂလာဆင်တော်ကြီးများသွားတဲ့အခါမှာဆင်မရင်သာခြေလမ်းနဲ့ဆင်မအဲ့လိုနဲ့ပုံလိုက်ပြီးတော့ပေးလိုက်တာအဲ့တော့အသွားလေးနဲ့စီလေးကိုကျွန်တော်ဆိုပြမယ်သွားတဲ့ခါမှာဟောဒီလိုလန်းကလန်းကလန်းကလန်းလာလာဟာဆင်မရင်သာခြေကိုလန်းလို့ဆိုခြေတော့ကလေးဒီလိုတက်တာအဲ့နှစ်စီးသုံးစီးလောက်ကိုဆင်မရင်သာခြေကိုလန်းလို့စီကန်နဲ့ယူရင်တင်တာခါနောက်ထုတ်တော့မှာမေးလေးထိုးတာမေးလေးတဆတ်ဆန်လေတာချွင်းချောင်းချွင်းချောင်းအဲ့ဒါလေးကိုတခါတော့ပုံခေါ်တာမေးလေးတဆတ်ဆန်လေတာဟင်အယုတ်ဟံပုံတို့ပါပါနောက်တော့ဆုတ်ခါကျမတို့ရဲ့ကိုဟံမူရဟော်ဒီလိုလာကရှေ့ကိုတူလို့မြို့ဟောင်ထိုင်ရတာအဲ့ကထုံထိုးပြီးတော့မှခြေခါကိုသာဘင်းညာပြောင်းလို့ကောင်းနေကိုလက်ပါအဲ့ဒါကိုအမိတောင်းကတဲ့ကကွက်နဲ့ဘဝသူတော့ရေးခဲ့တဲ့ချင်းနဲ့ကွက်တိပဲပါသူကွက်တိတချင်းလဲဆုံးအမိတောင်းကတဲ့ကောက်လည်းအကြအကွက်တိပဲသူကစိတ်ဝကိုက်ပေါ့အမိတောင်းကဘာပြောဟာကိုညာရตวลายาญานตวลายีล่ะสู้พี่รอเนาะบลูลุเลยซัดไตเนาะแกโดดอะกูกูซีเนียร์เนี่ยฉะไล่ได้คาจ้ะรอกูตะมี้โดสู้ตัวดาป้าป้าจ้ะโอเคน้องไปซุมอ่ะอะมามาซะพี่รอป่มพอดาอะล่ะยีอะยินซงซัดดาอะนี่ไอ้ป้ายบ่ดีป้ายเนี่ยห่าริอ่ะตัวอ่ะเสียอ่ะซีเนียร์ตัดหลุยอกอะกะเยกุนนี่กูป่มนี่กูพ่อพี่รออุบะชีเนคานะกังเนเลเกสุมาดาตက်ไล่นัมเบอร์1ကိုတက်ไล่ပါဒီလိုလေးစောင်းဟုတ်ပါเนาะနောက်ဒုတိယဘက်ကလက်ချေထားလဲဟုတ်မာတာခါနေကောင်းလဲဟုတ်မာတာတယုတ်ဖို့ကသာကရဲအမှုဝီယာကိုနေကိုဟန်ခတ်တာကိုနေကိုဟန်ခတ်တာအဲ့ဒီညမှာဘာဘာကတွန်းလိုက်တာမေးတော့ကိုနေကိုဟန်ခတ်တာကိုနေကိုဟန်ခတ်တာမမအမစိတ်တွင်းသွားတဲ့ဟန်လေးတွေအဲ့ဒါပါပဲခင်ဗျာဟုတ်တယ်အမအမြဲတမ်းကားနေကြအကတည်းကသူပကုံးလောက်တဲ့အရန်လာတာပဲဟုတ်တယ်ဆရာကအဲ့လိုထက်ပြီးလိုက်တာအကတည်းကကြည့်ပြီးတော့ထက်လာကိုနေကိုဟန်ခတ်တာကိုနေကိုဟန်ခတ်တာအကွက်ကြကြကျမတို့တင်ရတာခြေခါကိုသာဘင်းညာပြောင်းလို့ခေါင်းနဲ့ကိုလက်ပါထားတော့ကျွန်တော်တင်ပြလိုလာတာကျွန်တော်ဆရာမလို့ကျွန်တော်တင်စားပြီးတော့ဂုံတီးပြီးတော့ပြောတာပေါ့ဗျဆရာကကျွန်တော်တို့မြန်မာဂီတမှာမြန်မာဆိုင်းပညာမှာရှေးပညာရှင်ကြီးတွေကနော်32ပုံနဲ့နှိုင်းပြီးတော့ပုံ31လို့တတ်မှတ်ခဲ့ပါအဲ့ဒါလေးကျွန်တော်အရေးအတွက်ကလေးနေတယ်ပုံစံလေးကျွန်တော်ပြောပြပါမယ်ပုံ31ဆိုတာနော်အိုးဒိုးပလုတ်စီ6လုံးကြီးပတ်လီ27တက်ခင်ဗျเนาะအိုးဆိုတာအိုးစီဒိုးဆိုတာဒိုးဘတ်เนาะပလုတ်ဆိုတာပလုတ်တုတ်အရင်တော့ဆိုင်းထဲမှာပါတယ်ပလုတ်တုတ်เนาะအိုးဒိုးပလုတ်စီစီကစီဒိုးပါ6လုံးကြီး6လုံးဘတ်ကိုခေါ်ပါတယ်စကော့တင်းပမာထောက်ပုံ4လုံးရှိပါအဲ့ထောက်ပုံ4လုံးကလည်းအတုတန်တဲ့သူပါရှင်းပြမဆိုတာကြီးရှင်းသွားမှာเนาะထောက်ပုံ4လုံးเนาะပါလီ27အဲ့ဒါပေါင်းလိုက်ပါ31ဖြစ်ပါတယ်နော်ဆရာကအဲ့ဒီပုံ31ကိုအကုန်တက်တယ်အကုန်တက်လို့ဒီလိုပုံရိပ်ကိုဖော်နိုင်တာပါအသားကိုစာသားကိုနော်ကျွန်တော်တို့အနုပညာမှာစာပေဂီတသူခုမှာအဲ့ဒီတတိကံကတိုးလေးပါဆရာကအကုန်ဘူးကျော်ပါတယ်အဲ့ဒီပညာတွေတက်လို့ဒီလိုပုံရိပ်ကိုဖော်နိုင်တာကျွန်တော်အဲ့လိုမှတ်ချက်ပြပါလေအဲ့တော့အခုနော်အကဆရာကြီးဆရာကြီးရွှေတောင်ညိုအမျိုးသမီးအကဆရာမကြီးဒေါ်ဩဘာတောင်းဆိုင်ဆရာကြီးနော်ဦးစင်လာမောဦးစင်လာမောဒီပုံကူတွေကတကယ်ပညာရှင်တွေပါနော်အဲ့ထဲမှာမှဟိုဟိုပြဿနာလေးတခုအခုကြားမှုလားဘာများလဲအဲ့ဒါဘာလဲဆိုတော့တို့ဘီလိုဘီတို့ဘီလိုဘီပြည်ပြည်တက်ပြည်တက်ပြည်တက်ဆိုတာဟာဘာဘသူကပဲစပြီးတော့တီဖွင့်လို့ဘသူကပဲ
တော့အဲ့တော့ဒီအငင်းပေါ်တဲ့ပီဇာလေးကိုဘာပါပြောချင်ပါတယ်စကားအခုပြောတဲ့နေရာမှာကျွန်တော်တို့ဆရာကြီးများဆုံးမလေးပါယုတ်တိသုံးပါးနဲ့စကားပြောกว่าမင်းတို့ယုတ်တိသုံးပါးဆိုတော့ဘာလဲတဘာဝယုတ်တိနော်နှိအာကမယုတ်တိနောက်ပုံအနုမာနယုတ်တိနော်အဲ့တော့အနုပုံဖော်တဲ့နေရာမှာသဘာဝကြတယ်လားမကြသလားအာမခံချက်ပေးနိုင်လားမပေးနိုင်လားတာကူကြီးကပြီးတော့အာမခံချက်ပေးတာတော့ပေးနိုင်ပြီအနုတရေဆက်ဆက်လို့ရသလားမရသလားအဲ့ဒီအနုမာနရုပ်တူတွေကံရတယ်ကွာဆိုပြီးကျွန်တော်တို့ဆုံးမခဲ့ဘူးပါလေအဲ့တော့နော်ဒီကတ်ခွဲ့နော်ကြပြာလုတ်ကတ်ခွဲ့ကြပြာသွင်းတချင်းနော်အဲ့ဒီကဗျာလုတ်ကွက်နဲ့ပတ်သက်တဲ့ဒီဒုတိယ intro ပေါ်တာပေါ့နော်ပုံရိပ်ကိုပေါ်ပါနေ intro ပေါ့ intro လေးอ่ะကဲဘသူရေးတာလဲဘသူဖန်ဆင်းတယ်ဆိုတာလဲဆိုတာကိုနော်ခုနရုပ်တည်သုံးပါးနဲ့ညှိပြီးတော့အလုံးဝေဖန်ကြပါအကဲဖြတ်ပြီးကြပါနော်ကျွန်တော်ကတော့ကျွန်တော်ဆရာမို့လို့နော်ကျွန်တော်ခုနေပြောလိုက်ရင်ကျွန်တော်စကားကြီးอ่ะအဆုံးရောက်ပါမှာသူကျွန်တော်တို့လည်းအကိုရဲ့ကို့အဖေကိုလည်းကိုပြောရဖြစ်မှာသူပြောချင်ဘူးအဲ့လိုကြီးအဲ့တော့ခုနကယုတ်တီသုံးပါးနဲ့ကြည့်လိုက်တော့ဒီဂိမ်းပဲဆိုင်တာပဲအဲအဲ့တော့ခုနပြောသလိုကြပြာလို့မိကြီးကြီးဟာအမေတော်ဖြစ်တယ်ဆိုရင်အဲကျွန်တော်အနေရနေရတော့ကျွန်တော်တွေ့ချင်တာကြပြာလို့ဖခင်ကြီးဟာကျွန်တော်တို့ဆရာကြီးဦးရွှေတောင်းကြီးပဲဖြစ်တယ်လို့ကျွန်တော်ပြောပြအခုပြောတော့ကျွန်တော်ကောင်းလေးပေါ်လာတယ်အဲ့ဒီ83လောက်ဂုံတန်ရဲ့မိသားအဆောက်အဦရဲ့အပေါ်ဆုံးတက်ဟိုးထက်ကုလေးမှာအပေါ်ဆုံးခေါမူးတက်မှာစတင်တဲ့အချိန်ကအဲ့တော့အခုသားမင်းတို့အခုမြောင်မင်းတို့ကျွန်တော်ကောင်းကောင်းမှီလိုက်တယ်ဒါကျွန်တော်ကချက်သိပေါ့အဲ့တော့ဝက်စီကျောင်းမှာရှိသေးတယ်ဟုတ်တယ်အဲ့မှာကျွန်တော်ဘဘနဲ့လိုက်တယ်ကျွန်တော်ဘဘလို့ခေါ်တာလိုက်သွားတော့အဲ့ဒီမှာစတုံးကတော့သူအစ်စ်ပေးတင်လားဆိုသူကလည်းနာမည်ပေးပြီးတော့တင်ပြဟုတ်ကဲ့စီးနဲ့ပြောတယ်စီးဖက်တော့ပြောဘွားဟုတ်တယ်အဲ့မှာကျွန်တော် तू อ่ะအဲ့ဒါဘယ်လိုရလဲလို့ကျွန်တော်မေးကြည့်တဲ့ခါကျတော့နောက်ကျဆရာမကြီးတွေဆရာကြီးတွေလည်းမေးကြည့်တယ်ဘယ်လိုသိရမှမသိဘူးကြောင်းတာဖွင့်လိုက်တာအမေတောင်းကတော့အောက်မှာဥစင်လာမောင်တီးပြီးတယ်လေဖိုးသာအောင်ရေးပြီးပြီးမြန်မာကြီးတွေသေးတာတော့အဲ့ဒီအဲ့ဒီဟုတ်တယ်ဟုတ်တယ်အဲ့ဒီချင်းနဲ့တီးနေတယ်ကဘယ်ဟာစာမှမသိဖြစ်တယ်ဒါ तू तू တစ်ခုတော့သိတယ်ဒါပေမဲ့အဲ့ဒါတစ္ဆုသိဖြစ်တယ်အဲ့ဒီမှာသူ့ရောက်ခမအမျိုးသားရောက်ခမဥပတ်တယ်ဆိုတော့ကျွန်တော်တို့ရဲ့အဖေကြီးပေါ့အမေရဲ့အဖေပေါ့သူကအကြောင်းဆရာကြီးအလန်းအကြောင်းဆရာကြီးသူကသူ့တမက်ကိုကျွန်တော်အဖေကိုဘဘကိုဇက်ဆရာခမရကျောင်းမှာသင်မယ်ဆိုရင်နီးစနစ်ရှိရတယ်သင်ယုံညွန့်နဲ့ရှိရတယ်သင်နီးစနစ်ရှိရတယ်အဲ့ဒါမှဆရာကိုအဲ့ဒါမှကျောင်းကျောင်းဆရာကိုသူကအဲ့ဒီမှာဥစီတော်ကလက်ကနဲ့ပွင့်သွားတော့ဟုတ်ပြီဆိုပြီးတော့သူကဘာပြောလိုက်လဲဆိုတော့ဘဘကျွန်တော်တို့ကြားခဲ့တာငါဟာတဲ့ဒီအကောက်ကငါတီးထွင်းရမဟုတ်နော်တဲ့ငါအကောက်ထွင်းရမဟုတ်တဲ့ရှိပြီးသားกว่าတယ်ကြော်ကြွားတယ်ပထမငါတို့ဆိုတင်ခဲ့ရတာကအကိုသူစီမှာပါညာတင်ခဲ့ရတာကဒူးလေးပေါ်မှာဟဲ့လားလှုပ်ပြီးတော့လက်ကလေးနှစ်ဖက်တင်းတစ်ဖက်ကိုမှောက်တစ်ဖက်ကိုအဲ့ဒါကိုအဲ့ဒါကိုတစ်ခါလို့အဲ့ဒါဒူးလို့အပြန်များလို့အဲ့ဒါတော့နည်းနည်းကြွလာကြွလာပြီးတော့ကြွလာနည်းနည်းလို့နည်းနည်းချဲအားပြီးတော့ဒေါ်စစ်တွေပါအပေါ်မြောက်ဟာအဲ့ဒါအဲ့ဒီဟာပဲတင်ခဲ့ရတာလေဆိုတော့ဒီနောက်မှာစနစ်ရှိရမယ်ဆိုပြီးတော့ငါဆရာတော့ဘာသွားတွေ့လဲဆိုတော့စီးဖက်တော့ကြော်ဖွားသွားပြီစနစ်အခြေခံအဲ့ဒီစိဖိနောက်ပြောဖားပါမှာမူတည်ပြီးတော့အကိုခုနကပြောတဲ့2ကွက်4ကွက်8ကွက်နော်အဲ့ဒီလူသင်းနေတဲ့အစ်ပေးသင်တော်သင်တဲ့အချိန်မှာတဏီသောခါမှာထိုချင်းကပြန်ကြဲရေးဝင်ကြီးဟုတ်ပြည်ရေးဝင်ပြည်ရေးဝင်ပြည်ရေးဝင်ပိုကင်မန်ကြီးနောက်မှဘွန်တာရေးဝင်ကြီးဖြစ်တယ်ဘာလဲဘောအဲ့ဒီတာဇင်ကနေတက်လာပြီးတော့ဘာအကားသင်တဲ့ခဏတည်းဆယ်စုလုံးကြီးခင်ဗျားအဲ့ဒါဘယ်လိုနာမည်ပေးထားလဲခင်ဗျားသင်တာသချင်းလည်းမပါတီလုံးလည်းမပါကျွန်တော်အစ်ပေးတင်လို့နာမည်ပေးထားတယ်။ဟာဗျာဆရာလေခမရသချင်းလည်းမပါကဗျာလည်းမပါဆိုတော့ကဗျာလွတ်ပေါ်ဗျာဆိုနာမည်ပေးသွားတာပုခမောင်လေးပေးသွားတာ။ဥစုတော်ညုံမဟုတ်ဘူး။အဲ့ဒါဒီကြောက်ခိုင်မာတဲ့ရာဇဝင်ပဲ။ဟုတ်ပြီ။ဘာကောင်ပြောသွားတာ။အဲ့ဒါကဗျာလွတ်ဖားကညီပါလို့ဥစုတော်လည်းသူ့သူပြောပါဦး။မေတော်လည်းသူ့သူမိခင်ညီပါလို့ပြောပါဦး။မပြောပါဘူး။ပုခမောင်လေးဆိုတာအတန်းကိုမကြောက်ဘူး။အဲ့တော့ပြောကြတဲ့လမ်းဆိုရင်ကဗျာလွတ်ဆိုသောနာမည်လေးကိုပေးခဲ့တဲ့ဖားကင်ဟာနာမည်ဟုတ်ပြီ။ပုခမောင်လေးပေါ့အမ ्या ကဝိုင်းသမှတ်တာဘယ်လိုဖခင်ကြီးဥရှိတော်နေဘယ်လိုမိခင်ကြီးတော်ပါသောဆိုတော့အဲ့ဒီအမ ्या ကနေတက်စီလိုက်
သူကဟိုရင်းလေဆိုင်ဖို့မှုမှတ်တိုင်းဆိုင်ဖို့ဆိုတော့ဘုတ်ချလို့ရတယ်မှတ်တိုင်းဆိုတာအများကြီးမှတ်တယ်ဟုတ်တယ်အဲ့လိုမျိုးဖြစ်သွားတယ်ဆိုတော့အဲ့ဒီကနေကြ བྱ ာလုကနေခုနတိုးပြီးလို့ပြီးပဲစစ်ဘွားပွားလာပြီးတော့အခုပြောတဲ့ဘယ်ချင်းညာလဲဆိုတဲ့အစီအကိုရောက်လာဟုတ်အဲ့တော့ဒီတင်နည်းစနစ်ကိုဖွဲ့လိုက်တယ်ဆိုတဲ့ဟာကြီးကနည်းနည်းတော့ပြောရင်တော့တော်လာရင်မဟုတ်ဘူးဟုတ်ပါဘူးဟုတ်ပါဘူးလို့ပြောချင်တယ်အဲ့ဒါကတော့အဲ့လိုသဘောပေါက်တယ်ဟုတ်ပါဟုတ်တယ်အဲ့တော့ဒီလိုပုံယူကြီးပေါ်လာတယ်ကုနဲ့ကျွန်တော်ပြောတယ်ဆရာဘုံ37ဆိုအခုတက်တယ်ဟာဒိုးပဲတက်တယ်ဗျာနော်အဲဘာကြောင့်တက်တယ်ဟိုကိုကလက်တွေအခုတရုတ်မြန်မာနယ်နေပြီးစာချင်းချုပ်ဆိုဝဲဘူးဆရာနဲ့အတူခရီးဟိုတရုတ်သွားတဲ့ခါကျတော့ဒီအရာဝင်ပြောတော့ပုံမီကတ်ဆက်ကိုဒိုးပဲတစ်လုံးနဲ့ဆရာကိုယ်တိုင်တီးပြီးတော့ကအကပြတ်စလို့ဘယ်မှာကျုံ